အရာဝတီတိုင်းမူဦးပင်မြို့နယ်မှာဩဂုတ်လအတွင်းခိုးမှုနဲ့လူရဲမှုများပုံမှုဖြစ်ပေါ်လာတယ်လို့ဒေသခံတွေထံကသိရပါတယ်။စစ်ကောင်စီတပ်နဲ့ရဲတွေဟာမြို့တွင်းလုံခြုံရေးတင်းကြပ်ပြီးနောက်ပိုင်းခိုးမှုနဲ့လူရဲမှုတွေပုံမှုများပြားလာကြောင်းဒေသခံတွေကပြောပါတယ်။ကုကနေတိုင်းလိုလိုဖြစ်နေတာခိုးမှုဖြစ်တဲ့ရဲမတိုင်ရဲလူရဲခံရတဲ့ရဲမတိုင်ရဲဖြစ်နေတာလူတွေကကိုနီးကိုဟန်နဲ့ပဲ
ကျဲကိုငွေပေးနေရတဲ့အတွက်နောက်ပိုင်းအမှုမဖွင့်တော့တာဖြစ်တယ်လို့မြို့ကန်ကဆက်လက်ပြောဆိုပါရတယ်။မူပင်မြို့မှာအော်ဂိုလာဒုတိယပတ်အတွင်းခရိုင်ရဲတပ်ဖွဲ့မှုနေရှိတဲ့လမ်းမှာကုန်းဆောင်တိုင်းဖောက်ထွင်းခံရမှုဖြစ်ပွားခဲ့တယ်လို့ဒေသခံတွေထံကသိရပါရတယ်။